ဟုတ်တယ်ပရာဟိတဆိုတာမလွယ်ပါဘူးတကယ်တမ်းတော့လေသူလည်းဒီပရာဟိတလို့တခါမှသူတော်တော်လေးယုံရပါတယ်အဲယုံတဲ့နေရာမှာအခုအလှတန်းနေလို့တယ်လို့ပြင်မယ်အခုတော့တလားတစ်ချိန်လို့ပြီးတော့အဓိကကတော့သူကရင်သွေးငယ်ဆိုတော့ရင်သွေးငယ်တွေကိုပြုစုပြောထောင်နေနေရာမှာသူ့အနေနဲ့အများကြီးပေါ့နော်စိတ်အားတွေရောခွန်အားတွေရောငွေအားတွေရောတော်တော်လေးစိုက်ထုတ်ပြီးတော့သူလူတန်းရပါတယ်အဲဒါကြောင့်အန်တီကတော့သူအမြဲတမ်းအားပေးတယ်ဟိုစိတ်တက်တွေကိုမကြဘူးအလူရှင်တွေလည်းပေါ်လာလိမ့်မယ်ဒီကလေးတွေကိုသူကလေးဟိုစင်တန်းမြင်မြင်လေးပေါ့နော်သူကထားကြတာအဲ့တော့ထားကြတာဆိုတော့ဒီကလေးတွေအတွက်ကိုသူတော်တော်လေးယုံရပါတယ်အဲ့ကြောင့်သူ့ရဲ့စိတ်ဓာတ်လေးကိုလည်းအန်တီကတော်တော်လေးချစ်ကျူပါတယ်ဝင်လဲဝင်တာတယ်ပေါ့နော်သူတို့ဒီလိုစိတ်ဓာတ်လေးကိုသူအမြဲတမ်းသူဒီအတွက်ပဲသူယုံနေခဏတုန်းကသူဖြေသွားတာတွေလည်းကြားပါတယ်သူ့မှာစိတ်ညစ်စရာတွေတော့ကတွေအခက်ခဲတွေလည်းအများကြီးရင်ဆိုင်ရပါတယ်အန်တီတို့တွေကတော့ကိုမိသားစုဆိုတော့လေကိုတူမာလေးကိုအန်တီတို့တွေကအန်တီတို့လည်းတော့ပုံမှန်ပဲကြီးသွားတာအန်တီတို့ကတော့သူ့ကိုအကြံဉာဏ်လေးလည်းပေးတယ်အသူခက်ခဲဖြစ်လာရင်လည်းစိတ်ဓာတ်တွေကိုဘယ်လိုရှိနိုင်မို့ပေါ့နော်အလူတွေပြောခဲ့ပါတယ်အလူတွေနဲ့ပေါင်းသင်းဆက်ဆံတဲ့နေရာမှာလည်းအန်တီဘေးအနေနဲ့မြင်နာလေးတွေကိုသူ့ပြောပြတယ်ဒါပေမဲ့အဓိကကတော့သူကပေါ့နော်ဟိုလူတွေကိုသူကယုံကြည်တတ်တယ်ယုံကြည်တယ်ဆိုတာသူကသူလဲတယောက်တည်းလောက်ရတဲ့ခါကျတော့တချို့လူတွေကသူ့ကိုလှုပ်ပေးတာရှိတယ်အဲသူ့ကိုကူညီအဲလှုပ်သူ့ရဲ့ဟာကိုလိုက်ပြီးတော့ပံ့ပိုးပေးတယ်ဒါပေမဲ့အဲ့ဒီပံ့ပိုးပေးတဲ့အပေါ်မှာအနေနဲ့အနေနဲ့ဘေးကနေမြင်တာတွေကလူတိုင်းတော့မဟုတ်ဘူးတချို့တွေကအခွင့်အရေးတွေယူလာကြတာတွေရှိတယ်အခွင့်အရေးတွေသူ့နာမည်ကိုသုံးပြီးတော့လှုပ်တွေလှုပ်နေတာတွေမြင်တဲ့ခါမှာအန်တီသူ့ကိုအမြဲတမ်းပဲပေါ့နော်အကြံဉာဏ်လေးပေးတယ်ဒါတော့ဒီလိုဖြစ်နေပြီသတိထားတော့အတိကကလူကဟိုဟိုပေါ့နော်လူသားတည်ပေမဲ့အဲနာမည်မတည်ဘူးအရေးကြီးတယ်အဲ့တော့ကိုယ့်ရဲ့နာမည်ဂုံတိတ်ခါအာပြည်သူနေတီမှာပါတယ်လို့ကိုချင်းတရားပေါ့နော်အဲ့ဒါလေးတွေကောင်းမှုအတွက်ကိုကတတိထားဖို့သူ့ကိုအန်ဒီအမြဲတမ်းတတိပေးခဲ့ပါတယ်တတိပေးနေကြတဲ့ကသူ့မှာအဲ့လိုအခက်ခဲတွေဖြစ်လာခဲ့တယ်သူ့ပုံမှာသူ့ရဲ့နာမည်ကိုဖြီးညံပြီးတော့လှုပ်ချသွားတာလေးသူ့ပေါ့နော်အဲ့တော့ကိုကမတိတော့ပေးတက်ကကို့ပေါ်မှာတမျိုးမြင်မယ်အဲ့တော့အဲ့ဓာရီအတွက်ကိုတော့ဘာပဲဖြစ်ဖြစ်ပြော့ပြရမယ်ချပြရမယ်သူကတကယ်ကိုတန်တန်ရှင်းရှင်းလေးစိတ်ထားလေးကဖြူစင်ပါတယ်ဟိုသူများဆိုရဲသူကလေစိတ်ပျော့တာပေါ့ခင်ဗျာစိတ်ပျော့တဲ့ခါကျတော့သူများကိုခင်မင်တတ်တယ်ယဉ်နီးတတ်တယ်တန်ရုံးစင်ရှိတယ်အဓိကတော့တန်ရုံးစင်ပေါ့နော်တန်ရုံးစင်ရှိတတ်တယ်အဲ့ဒီတန်ရုံးစင်ကြီးတော့ရှိတော့လူတွေကိုသူကသူပေါ်မှာအလေးလုပ်ပေးတယ်တခုလုပ်သူတခုပြောရင်နှစ်ခုလောက်လုပ်ပေးအဲ့အလေးပေါ်ကသူတွေကသူယုံကြည်မှုတွေဖြစ်တာလူတွေကလည်းယုံကြည်မှပဲလူတွေကကိုကြံလှုပ်ချလို့ရလေအဲ့ဒီနေရာနေတရောင်းတဲ့နေရာနေစောင့်ကြည့်ပြီးတော့ကိုယုံကြည်လာပြီဆိုရင်ယုံမှလည်းကြည်တာဟုတ်မယုံရင်မကြည်ဘူးလေအဲ့တော့ယုံကြည်လာတဲ့အခါကျတဲ့အခါကျတော့မှအဲ့ဒီတွေပေါ်တော့သူ့ကိုသူ့ပဲထိသူ့အတွက်ထိကြိုက်လာမယ့်ဟာမျိုးဒါတွေဖြစ်တယ်အဲ့တော့အန်ဒီကတော့သူ့ကိုအမြဲတမ်းတတိတွေပေးခဲ့တယ်အန်ဒီတို့ဘေးရဆိုမြင်တယ်သူကကြတော့ယုံကြည်တော့ဖုံးလွှမ်းနေတော့မသိဘူးပေါ့နော်အဓိကကသူကအာဏာတတ်တာလည်းပါတယ်လူတွေကိုခင်မင်တတ်တယ်အာဏာတတ်တယ်အာဏာမှုတွေနဲ့သူကအဲ့လိုလေးကိုတချို့ဆိုတဲ့အင်းတချို့ဆိုအန်ဒီတို့ကတော့ဆိုတာပေါ့တချို့ကိစ္စလည်းကိုကိုကိုအာကိုနော်တချို့လူရက်တွေမှာပေါ့နော်အာဒီဟာဒီမြင်နေရတယ်ဒီလိုလေးတွေပြောတဲ့ခါမှာသူကအာဘေးမှာကအဲ့လိုသူ့ကိုယုံကြည်အောင်လုပ်တော့ကိုယ်စကားတခါလေးလဲအဲတချို့တဝက်လောက်ပဲတခေါပေါင်ပေါင်မယ်ဒါပေမဲ့သူတကယ်လက်တွေ့ဖြစ်လာတဲ့ခါကျတော့မှသူကအခုပေါ့နော်ယုံကြည်လာတာပေါ့အန်ဒီအမယုံအန်ဒီတို့မယုံကြည်တာတော့မဟုတ်ပါဘူးသူကဟိုအကွက်ကွက်ကွင်းကွင်းမြင်လာတာပေါ့နော်ပုံဖော်လာတာပုံဖော်မိသွားတာပေါ့ဒီလူတွေဖြစ်လာတယ်ဆိုတော့မှအန်တီကတော့အခုဘာပဲဖြစ်ဖြစ်သူပေါ့နော်ပရာဟိတဆိုရယ်လူရာတန်းနာတော့သူဟိုရင်းကတော့တလားတစ်ချိန်လောက်တော့သူလှုပ်ပြစ်ပါတယ်အဓိကတော့ကလေးတွေစွန့်ပြစ်ထားတဲ့ကလေးတွေလေအစွန့်ပြစ်ထားတဲ့ကလေးတွေကိုသူကဟိုတကယ်မွေးယူတဲ့ခါမှလည်းသူကဒီကလေးတွေကအနာကတ်အတွက်သူအများကြီးကြည့်ရတယ်အန်တီတို့လည်းဘေးကနေပြီးတော့သူ့ကိုအကျဉ်းဉဏ်လေးပေးတယ်ကလေးတွေများလာပြီအဲ့ကလေးတွေတွေရှိရေဟိုအများကြီးပေါ့နော်လောကလှုပ်ဆောင်ရမှာလေအများကြီးရှိတယ်အဲ့တော့လူကဟိုပေါ့နော်ကောင်းတာပြောဖို့ဆိုတာတော့တဲ့ကောင်းတာ10ခုလောက်လို့မယ်တစ်ခုလောက်ကိုစိတ်ထဲမှာမတွေ့ရင်ပြောကြမဲ့လူတွေအများကြီးပါပဲအဲ့ဒါလေးကိုတော့စင်ကြင်မှုပေါ့နော်အဲ့တော့ तू ကအကောင်းဆုံးတော့ तू ဖြစ်အောင်တော့ကြိုးစားပါတယ်ကလေးတွေတွေ့လဲ तू ကပေါ့နော်ဟိုတကယ်ကိုကလေးတွေကိုလူနှန်းစေပေါ့နော်က
ตัวเนี่ยเจ้าเนี่ยสาก้องเนี่ยเจ้านี่จุยดามวยดาอากงเนาะอาหารสาตุอากงเนาะอเปี้ยสงที่คลีด้วยตัวเราไปเลยอากงเนาะตุคลีดีจีอากงเนาะยองยองยองคลีดีเนี่ยไอ้ลูดีตัวโอ้เต็มหมดไม่พิชเชนหัวตัวเลยอามีบ้าไม่คลีสุราเด็ดเห็นตัวเองเลยดีเออไอ้ลูดีเวตัวไอ้ลูกพิชเชนเนี่ย ไอ้ด้วยตัวยายยองอาบาร์เลยไอ้ด้วยยองอาลูเลยตัวปอนอตัวที่เขาเลี้ยงเดียวเท่าไหร่เขามาตัวพี่ฮันนี่กุญยี่เดลเลยแต่เขาไปลูกปีโรเลยตัวอากูมีเราไอ้ที่กุญยี่ไล่เดียวอยู่ยาวเลยที่ช่วยอะลูกตัวป้ามาลูกตัวตาลูกสาวจ้าอะไรบ้างเนาะอันนี้เราตัวเมียนส่งมาจากอะไรเราเจ้าไปบาร์เลยอะไรลูกสุราที่ลูกไปแต่ถ้าไล่บาร์ลูกป้ามาตัวพ่อว่า ก้าวหน้าในสุราในสวัสดิ์ทองเดนทองด้วยนี่เราไปลีโน่โลกาอี้ก้าวหน้าในสีดลูสุริยาลีเนี่ยสีไหมไอ้เราสุริเวเลยเนี่ยไม่ใช่ป่ะก้าวหน้าเวเลยไม่ใช่ป่ะไอ้ก้าวหน้าสุริมาโกยตัวอีกคนเลยทุกคนเนี่ยตาสว่าดูเร็วตีแต่พวกเชื่อตัวเองเนี่ยติงงานสายจุดเดียวที่ติงงานสายลีเนี่ยกูว่าเป็นลูกชาวแล้วมันเลยอะไรอันเดียวตัวเมียน่าสมัครสกาลีเราเปลี่ยวไปว่าเลยตัวเด็กแค่กูนี่เมียวไปเลยที่ประหิตาเลิกกูเลยตัวนี้ แต่น้าบุรีเก่ามาเลยตัวนี้ยุ่งกันเนี่ยละรวยว่าอู้ดิเทแต่นี่เอ็มอาร์ดิฮุกเดแต่นี่เลยแต่เช่นแต่เช่นเลี้ยงมาไว้เนี่ยวิธีเดียวตัวเนาะเบี้ยวจามาเลยขั้นเลี้ยตัวขั้นเลี้ยตัวมวยไทยขั้นเลี้ยวผ่านยานเนี่ยตัวเช็ดตัวเช็ดส่วนใหญ่เนาะมาอาพับพี่เดนแต่ชาขั้นเลี้ยจะลุยปอนเนาะภาษาก็ลุยอะวิบันรู้ดัลรวยละบ้าที่เกี่ยงกูเว้นลูกเด็กขามาตัวเอซีสีเดน่ายังกันเลี้ยว Okay, va. Okay, va, sí, okay. Just do it, ma. Okay, va.